Mimi Gogo, Aung Nai, a John de Adi Tanado. Atta Hawe Sita, the Yo. Yasavya, Majare, Bali Sagalonia. Atta Hawe Sita, the Yo. Sagalon don't know she did. Atta Hawe Sita, the Yo. Devi Aro. เอาไหนมุญญาสอดิกุกุกุเอาไหนเนี่ยอะกองสงเมลุทุรสลุเลยป่ะเนาะสลุละเซลฟ์กังคาราเซลฟ์กังคาอิสเดอะเบสต์กังคาสลุเลยทีถ้าญาติสอดญาติต้องได้สักลงน้องเรเนี่ยบ้านน่ะท้องชอบอยากจะเอาไหนมุญญาสอดชื่อได้แท้มั้ยกุกุเอาไหนเนี่ยอะกองสงเมลุสอ ถ้าเป็นกุกุกูเอาไหนอ่อนบาลัวดูดิกะตุ๊มยากูรอไหนอยู่เช่นยาเลยตุ๊มยากูไหนน่ะรวยเลยกุกุไหนโมยขัดเด้อบ่บ้าจังกุกุกูไหนโมขัดแต่เลยสิอัตตาหิกิระทุฏฐโมกุกุสมมาบ่ขัดดูดิกะกุกุจ้ะรอขึ้นลุบปีดาผิดนี่แท้ๆเมียดาเนาะ လူโซတယောက်ကတောင်သူကသူဘယ်လိုပြောတော့ဆိုသူဆိုလို့မဟုတ်ပါဘူးအများကသူ့ဘော်ဆိုလို့သူဆိုနေရပါတယ်အများကသူ့ဘော်ကောင်းရင်သူကောင်းမှာပါလို့ဆိုတဲ့အတွေးခေါ်မျိုးဟာလူโซတယောက်မှာတောင်ရှိတတ်တယ်ဒါကြောင့်မို့ကိုကိုကြတော့ခွင့်လွှတ်ခြင်းနဲ့ပဲအများရန်စဉ်းစားတယ်စဉ်းစားကြည့်လေတစုံတစ်ခုမတော်တဆလက်ကတစုံတစ်ခုလွတ်ကြလို့ ที่ไก่ตัวเลยสรุปสิตุ๊มย้ายจ่ายไม่รู้เปล่าหาที่กองนมอนะแม่นายไล่ถ้าเปล่ากูกูกูจะรับบ่าวมาดอลุเลยแล้วกูกูกูจะรับมาดอลุเว้ยเปล่าตุ๊มย้ายจะรับมาดอลุลุมาเปล่าหน่อยนมอนะแม่นายเนี่ยคือไม่ใช่ผู้ลุปิดนึงใครเอ้อล่ะลูรีเยที่สิ่งนี้สิ่งยันตัวเราผอบยานนี่แหละอย่าไปผิดเด้อ ဒါကြောင့်မို့အတ္တာဟိကိရဒုဒ္ဓမောကိုကိုကိုဆုံးမဖို့ဆိုအလွန်ခက်တယ်တဲ့ဒါကြောင့်မို့ကိုကိုဆုံးမနိုင်ရအောင်ကျောင်းသူကျောင်းသားတပည့်လေးတွေဟာကိုကိုဆုံးမနိုင်ဖို့လိုအပ်တယ်ပြီးပါဆရာသမားကဆုံးမလို့ဆိုတာအပြည့်ကနားထောင်ညီမနားထောင်နိုင်မှာဖြစ်တယ်ရှေ့မှာနားထောင်တော့လဲကွဲရမှာနားထောင်ညီမနားထောင်အဲ့တော့ကိုကိုဆုံးမတဲ့လူက ရှိမှတမျိုးကွဲရတမျိုးဆိုမဖြစ်တော့အများရန်ဟာမိမိကမိမိနဲ့အတူရှိနေတာဖြစ်သွားကြောင်းရှိတမျိုးကွဲရတမျိုးမဖြစ်တော့ဘဲနဲ့ကိုယ့်ကိုယ်ဆုံးမခြင်းကိုယ့်ကိုယ်အနိုင်ယူခြင်းဟာအကောင်းဆုံးသောအနိုင်ယူခြင်းလို့မြတ်စွာဘုရားဟောခဲ့တာဖြစ်တယ်အဲ့တော့လူ့ဘဝမှာတိုးတက်ကြီးပွားဖို့အတွက်မြတ်စွာဘုရားရဲ့ဆုံးမဘုရားဝါဒဝင်းနေအတွက် သောမောသရဝါရီအလုံးအတွက်မြတ်စွာဘုရားကဆုံးမစကားတွေဟောခဲ့တယ်။အဲ့တော့ဒီနေရာမှာမြတ်စွာဘုရားကဆုံးမစကားကိုခေါ်တယ်ဆိုတာဘယ်လူမျိုးအတွက်ဘသူအတွက်ဘဝအတွက်လို့ခွဲခြားဟောတာမဟုတ်ဘူး။တဘာဝတရားတည်းတည်းကိုခေါ်တာဖြစ်။ဒါကြောင့်မို့တဘာဝတရားကိုဓမ္မလို့ပြောတာ။ဓမ္မဆိုတာအတိတ်ဘက်ကပါတော့ဆို ဆွမ်းဆောင်နိုင်ခြင်းလို့အဓိပ္ပာယ်ရ။ဒီဓမ္မကိုလိုက်နာကျင့်သုံးလို့ရှိရင်လူတိုင်းဟာကိုယ့်ကိုယ်ဆွမ်းဆောင်နိုင်မှုတွေရတယ်။ဒါမို့ဓမ္မရဲ့အဓိပ္ပာယ်ကိုဖွင့်ဆိုတဲ့အခါဒါရေတိတိဓမ္မဆွမ်းဆောင်ထားနိုင်တယ်။ဆွမ်းဆောင်ထားနိုင်တယ်ဆိုတာအောက်တန်းကြမသွားအောင်လဲဓမ္မကဆွမ်းဆောင်ထားတယ်။ကြီးပွားတိုးတက်အောင်လဲဓမ္မကဆွမ်းဆောင်ထားတယ်။လူတယောက်ဟာ အခြေအနေတစ်ခုပြည့်ရွေးမသွားအောင်လေဓမ္မကဆွမ်းဆောင်ပေးတယ်အစင်တမ်းမြင့်တဲ့ဘဝရောက်သွားအောင်လေဓမ္မကပဲဆွမ်းဆောင်ပေးမယ်လို့သူတို့ဆိုလို့တယ်ဓမ္မဆိုတဲ့စကားလုံးဟာဓရဆိုတဲ့စကားလုံးဟာဒါကြောင့်မို့ဒီဓမ္မကိုအင်္ဂလိပ်လိုစလုံးပေါင်းတဲ့အခါနှစ်မျိုးတွေ့ရလိမ့်မယ်နောက်အင်္ဂလိပ်စာဖတ်တဲ့အခါဓမ္မလို့လည်းပေါင်းတယ်နော် D-H-A-R, not M-A-N-E-B-O-N, Dharma. Era
Sanskrit word, Sanskrit sakalaune paune kaja dharma. Pali tadde paune kaja dhamma ne paune kaja dhamma. Bhathu rozo, tebe garam tu. Pali ga emno nalong lo laita ve, ma go nalong lo laita. Ero Sanskrit sakalaune ya jaro dharma lo so, dharma. Every sense of move be nine yago the malocor. Yes, of ya hore di adi, sense of move be out the hore. Bellum you webs, yonji di pisse, mayonji di pisse. No. 10 years I, yonu sara webs, mayonu sara webs, chure yada or pomachi alo. No. Palumiube, 10 years answer, sigh and do shabomara, chure yada pima. To do it, the masura. Beba thou we mepsipsi, Palumio websipsi. Yonji do websipsi, mayonji do websipsi. Did the mao loin, the maya sons of who, kayam, kanzaya, my pip, Jojizu soy. Solura, the masra. Universal truth. Logai, Monday article. Mandy Asura, do them, mamma, alone with Pepsit. Yes, of ya horror. Mandy Ago be horror. Universal true horror, Philip. But the web gypsy. Lina Chendo in Chendonet, a chochezu yashi, Philip. Boda dama dangalo sort. Boda sura, any damao, titu, look, tape yard. No. Dao Boda, Bada Mabiamene, Boda, look, doni jalo. Deva garo, knower of the universal truth. Universal truth, tide book. Da Buddha. Damo Buddha, name ho, title. Title, pshidi, dreja. Da Buddha, so we share adike nete, yelishi. Adike mate, vene, shiromale, ye jarabo. No, by maro, adike te, yere, the Buddha, so we are. No. Namusibo, Adige te yira nem, teme yira, Adige te yelusin, didel lusre, tebe yat. Eroborasa, noa, tomo, awake, no jar ladu. Logajima, bramazo, di, Madi chema, Madita, epione de lu, denzara. Madi gensure, epione jenga, bramazo, no jar lare, bogu chilu, Buddha, said tebe, dona, shit. Rebe garo, Adinyan ye, a mien zon singu yotar. Adinyan sura, Lurainet the sign. Dodo, to Adinyan, so take yaupo sura jaro, Luraima, di semi me ubo, semi on, Josa biro, Dwama yanain, Majua pshidune, Majua mepshidu shire, Ainju mienu shire, Mamienu shire. Adinyan sura, leve degree, Mumusiru. Ero Adinyan sura, Lichin tinjala jimbo male mutire. This of Yadi Boda sura, the Boda sura, Taitego yala bodeha. Di Adinyan yabude. Belout here on Josa are, so Alabora vada when it yoni jare, Le Adinche ne cavata de insura. Di Sita ye ne patadio, Lichia, Lagaya la Ramo, a chondian in a Lichia Lichian Esura. Say ne the Morayo, Alo, Chigano, say the Mora Sapido, Lichia. Eri Lichia Mua, Cabane Chibido, Nine Lichia Ramo. A good mamma binya the Cuyare, say. Oh, Negado binya, yes, or Lucia. Nebom Lout and Lucia, Negado binya. Mamma's hair on Jenna's when Chowney the Yarredo, Engineer Chowney the Yarredo, Dilu, got the lady sheet. Eddie, boat up Chippo, Dinya Yabuja, Nezo, Lee at Dinchi Negavada. Lee at Dinchi, Sura, Pau Biora, Boduda, Nina Biomasa. At Dinchi Asura, may ye Madrena, and eat Haraku, at Dinchi Alocor, may ye Dunai. May ye turn in egg of our own Lega Jone look to the solore. No, Lee at the inch sodima. Gorma Buddha, Longha, Barmy Pinney, Chenoa. Payavon the sand and Lizunet, John Drake Buddha.
ไอ้24ดอกพญาတော်พญาฤาเนี่ยมานมัตติพญาฤาขันธ์ดิปิงกราเยสวาพญาเนาะญาติมานังงามาอารมณ์ที่จะเลยมั้ย26ชุ26ชุเนาะเออกรมบุรุษพญาฤาขันธ์ก็24ชุชุก็พญายောက်ลาတော့รู้สึกกรมพญากูไรแท้ไล่တော့2เจ็งหาสุผิดดิปิงกราเยสวาพญาเนี่ย တကဘာရဲပွင့်နဲ့3စုတနင်္ဂနာတရနင်္ဂနာမေရင်္ဂနာဆိုဖရာ3စုထည့်ပြီးတော့ပေါင်းထားပြီ28စုလို့ပြောတာเนาะတကယ်ဖရာရိခန်နဲ့ဖရာက24နဲ့4စုပဲရှိတယ်အဲ့24စုထဲမှာဂေါရမဖရာထည့်လိုက်25စုเนาะ25စုထဲနောက်ထပ်ဒီပင်္ဂနာဖရာနဲ့တကဘာရဲပွင့်နဲ့3စုထည့်တာအဲ့ဒါ28စုဆိုပြီးတော့ကိုးခဲ့ကြတာ အဲ့တော့ဘုရားပွင့်လာတော့28ရှိစုတွေမကဘူးဒါဂေါရဝဖရာရဲ့ဘဝနဲ့ဆက်ဆက်နေတဲ့ဖရာတွေကိုလည်းရေတွက်ပြီးတော့ပြောကြတာဖြစ်တယ်ပေါ့အဲ့ဒီမှာ၄အသင်ခြေဆိုတာဘာပြောတာတော့ဆိုဒီပင်္ဂရာဖရာပွင့်ပြီးတဲ့နောက်မှာဖရာအဆက်ပြတ်သွားလိုက်တာကဘာပေါင်းဘယ်လောက်ကြာတယ်ဆိုတဲ့အရေအတွက်အမှတ်သားမရှိတော့အကြာသွားလို့အဲ့ဒါကိုတစ်အသင်ခြေလို့မှတ်တယ် အဲ့ဒီအသင်ခြေတစ်ခုလွန်တဲ့အခါမှာဒီကွန်တေညာဖရာဆိုတာပွင့်တယ်။တခါကွန်တေညာဖရာပွင့်ပြီးတဲ့နောက်မှာအဲ့ဒီလိုပဲကဘာပေါင်းဘလောက်ကြာမှမသိလောက်အောင်ရှင်လျားတဲ့ကဘာကြီးတစ်ခုဖရာမပွင့်မဲ့ဂျုံပြီးတော့နောက်မှမင်္ဂလာဖရာဆိုတာပွင့်တယ်။ဒီတည်းမဲ့နှစ်အသင်ခြေရသွားပြီနော်။တစ်အသင်ခြေနှစ်အသင်ခြေ ဒီပင်္ဂရာဖရာနဲ့ကွန်တေညာမြတ်စွာဘုရားကြားမှာအသင်္ချေတစ်ခုကွန်တေညာဗုဒ္ဓနဲ့မင်္ဂလာဗုဒ္ဓကြားမှာအသင်္ချေတစ်ခုဒီလိုဆိုလို့ရတယ်နောက်တစ်ခါသောဘိတာဖရာနဲ့နာရဒဖရာကြားမှာအသင်္ချေတစ်ခုနဲ့အနောမတ္တတိဖရာနဲ့ဘဒုမုဒ္ဒရာဖရာကြားမှာအသင်္ချေတစ်ခုဆိုပြီးတော့အဲ့ဒါကိုပြောတာ၄အသင်္ချေဆိုဘဒုမုဒ္ဒရာမြတ်စွာဘုရားရဲ့ဒီနောက်ပိုင်းကျတော့ကဘာတသိန်း ဆိုလိုတာကဘာပေါင်းဟာမရေတွက်နိုင်တာက၄ခါကျုံနေရေတွက်လို့ရတာကတသိန်းအလုံးပေါင်းလိုက်တဲ့အခါ၄အသင်ချင်းနဲ့ကဘာတသိန်းလို့ဒီလိုဆိုလိုတာဒါဒီဘုရားဝင်နဲ့ပတ်သက်ပြီးတော့အဆိုအမိန့်ကိုမှတ်သားဖို့ပေါ့နော်မှတ်သား တခါတော့ကBBCကနေပြီးတော့အတန်လွှင့်ပြီးမိဘများစကားရကန္တမှာဖြေသွားတဲ့တခါကြီးကအဲ့ဒီပုံစံမှာဖြေပဲနဲ့ လေးအသင်ချေမဟုတ်ပါဘူးလေးသင်ချေဆိုပြီးအဖြုတ်ပြီးတော့ဖြေသွားတယ်အဲ့ဒီအဖြေကမမှန်ဘူးเนาะအဲ့ဒီအဖြေကအမှန်မဟုတ်ဘူးမရေတွက်နိုင်တာလေးခါမဟုတ်ပါဘူးရေတွက်လို့ရတာလေးခါပါဆိုပြီးသူကဖြေသွားတယ်အဲ့ဒါတော့သူ့ရဲ့ဒီစာပေကျမ်းကတေချာမကြည့်လို့ပေါ့เนาะအဲ့ဒါတော့မမှန်ဘူးလေးအသင်ချေလို့အပါတယ်အသင်ချေဆိုတာမရေတွက်နိုင် မရေတွက်နိုင်တာ၄ခါကြုံတယ်လို့သူတို့ဆိုလို့တယ်။တော့၄အသင်ချင်းနဲ့ကဘာတသိပါရမီတွေဖြည့်တဲ့အခါမှာဒီအသိဉာဏ်မျိုးကိုရရှိနိုင်တာဖြစ်တယ်။အဲ့တော့ပါရမီဖြည့်တဲ့ဆိုတဲ့အခါမှာအသိဉာဏ်ဆိုတာဘယ်မှာဖြစ်တာတုံးလို့မေးလို့ရှိရင်စိတ်ထဲမှာပဲဖြစ်တယ်။လူတွေရဲ့နန္တရားနဲ့ပတ်သက်ပြီးတော့ဖြစ်တယ်။ယုတ်တရားဆိုတာတဘွားတစ်ခါပျက်စီးသွားတာ။နန္တရားဆိုတာတော့သူက process နဲ့စဉ်းစားမပြတ်သွားနေတာ။နော်ကြည့်လေ။လူတွေကတဖြည်းဖြည်းကြီးလာတယ်။ပညာမသင်မဲနဲ့ကြီးလာတဲ့လူရဲ့ခန္ဓာကိုယ်ကလည်းကြီးတာပဲ။ပညာသင်ပြီးတော့ကြီးလာတဲ့လူလည်းကြီးတာပဲ။ပညာမသင်မဲနဲ့ကြီးလာတဲ့လူကြတော့အသိဉာဏ်ကမပါလာဘူး၊ယုတ်ကြီးတာကြီးလာတယ်။နော်။ပညာသင်ပြီးတော့ကြီးလာတဲ့လူကြတော့ယုတ်ကြီးလာတဲ့နဲ့အမြပညာအသိပညာတွေကတိုးတက်လာတယ်။ အသိပညာဆိုတာလေ့ကျင့်ယူလို့ရတယ်ဆိုတဲ့အထိပ်ပဲပြီးတော့ပြောပြမသွားဘူးဆိုတဲ့အထိပ်ပဲရှိတယ်ပြောပြမသွားဘူးဒါမှမဟုတ်မူလရန်ပညာသင်ထားတဲ့ကလေးတယောက်ဟာအလယ်ရန်ပညာကိုနားလည်နိုင်စွမ်းရှိတယ်အလယ်ရန်ပညာတတ်ထားတဲ့ကလေးတယောက်ဒီထက်တန်းပညာနားလည်နိုင်စွမ်းရှိတယ်ထက်တန်းပညာတတ်ထားတဲ့ကလေးတယောက်ဒီတက္ကသိုလ်အဆင့်မြင့်ပညာတွေကိုနားလည်နိုင်စွမ်းရှိတယ်အဲ့ဒီကနေပြီးမာစ
sini ni malar, tiru seluruh, no.
physical body ne badal la lo shin le yi chin ha myin ma la da shi de to do physical body ye yi chin ha ja twa le o me me swan phet la lo shin di ya ja twa di mental capacity so de lu ri ye pinya yi chin sait de tbo ra ja lo twa chin chin da law twa to de myin ma la le myin ma la le da ja mo lo yat saw bya ye song ma ga mind center teaching lo sait ko pho tha pi lo so ma la phit lu ri ha yop bon lo ga lo a myo song me bon hla de le lu le shi me ma hla de lu le shi me mi mi ye lu myo nationality chi pi lo poun san a myo myo ri phit ja me do do sait ni tbo ra ga adika cha sait ni tbo ra bo ma mu ti pi de a ka ma le chin lu lo shin myet myet de ma myet myet phu au tan ja de au tan ma ja phu so ra sait ni tbo ra bo ma มุทีเทพเจ้าเจ้าก็ยัสสาพยาดิตัสสิทธะปริยောธปนะกุกุกุสิทธิ์เลวกุผุเสียงลงออกมาสิกุสิทธิ์กุผุเสียงลงออกมาเมงลาเตียรอเรมาปาเลยอัตตตัมมาปณีทิโลขอเลยอัตตตัมมาปณีทิสิกุกุกุอัตตสรามิมิสิทธิ์กุโตมุมิมิกุกุกุสรสิทธิ์กุเปรอดาอธิกะ มีมีสิทธิ์กูตัมมาก้าวเนี่ยอนิธาอาภิปณิธิปิ่วเปลี่ยนไถ่ไถ่น่ะหรอสรุปอัตตตมะปณิธิกูกูก้าวสุดเพชรปิ่วเปลี่ยนไถ่ไถ่ไอ้นี่กูกูปิ่วก้าวสุดเพชรอ๋อปิ่วเปลี่ยนไถ่ไถ่နိုင်เนี่ยปกโกเนี่ยกูกูอนัยยะตัวฤาဖြစ်တယ်ဘောလူဆိုတာသူများကိုနိုင်တော့လဲကိုယ့်ကိုယ်ကိုကြတော့မနိုင်တတ်ကြဘူးမနိုင်သေးအတွက်ကြောင့်လူတွေဟာထက်တန်းကိုမရောက်ခဲနဲ့ဖြစ်ကြ สิทธิ์กุสิทธิ์กุมนัญญาลุลูกเนี่ยสิทธิ์ตั้วอ่ะดิสิทธิ์สิทธิ์อันใดไล่บาลุล้มส่งนี่ด้วยจ้ะมะก้าวเนี่ยสิทธิ์ดิอู้ส่งตั้วได้ลูกเดียวหามะก้าวเนี่ยเป้กูจ่ายออกไปแล้วเป็ดสีส่งชုံตั้วได้จ้ะมุกุสิทธิ์เลวกูสิทธิ์ตั้วฉะဖြစ်อ๋อปิ่วเปลี่ยนไถ่ไถ่နိုင်ผู้ด้วยยัสสาพยานิสนิติกูขอจะไปล่ะเสร็จแล้ว มีดิชั่นဆိုတဲ့အလုတ်ကအဲ့ဒါကိုယ်စိတ်ကိုပြုပြင်ထိမ့်သိမ့်တဲ့နီးစနစ်ကိုဒါမှမင်တယ်ခါချလို့ခေါ်တယ်ဘာဝနာဆိုတဲ့အလုတ်ကိုမင်တယ်ခါချလို့ပြောတယ်အဲ့တော့ကျောင်းသူကျောင်းသားလူငယ်လေးတွေဒီမင်တယ်ခါချလို့တာဟာအင်တာနက်အသိဉာဏ်ကိုဖွံ့ဖြိုးတိုးတက်စေနိုင်တယ်ဘာကိုလိုရမှာလဲဆိုဒီကနေ့ခေတ်ဘုရားဘာသာမဟုတ်တဲ့နိုင်ငံခြားတိုင်းပြည်တွေမှာတော့ mindfulness ဆိုတာကိုလုပ်နေကြတယ်เนาะ mindfulness ပညာသင်တော့မယ်ဆိုလို့ရှိရင်အုံနောက်အချောင်းမခနဲ့ကုသိုလ်လေးကိုအာယုန်လေးတစ်ခုပေါ်မှာစောပါစို့စာချက်တော့မယ်အိပ်ရထားမယ်ဆိုတဲ့အချိန်လေးတစ်ခုလုပ်တော့မယ်ဆိုရင် မျိုးသားတွေဆိုလို့ရှိရင်တင်မြင်ခွေထိုင်တယ်တင်မြင်ခွေထိုင်တဲ့အခါမှာချောင်းချောင်းချီချီတက်တက်တာတာဖြစ်အောင်ထိုင်ရမယ်အခုခေတ်တချို့ကတော့မဟာပလင်ဆိုပြီးတော့ဒုက္ခရောက်အောင်ထိုင်နေကြတာဒါလည်းပဲမှန်ကန်မှုမရှိဘူးခုဒီတရားထိုင်နေဆိုတဲ့အလုပ်တစ်ခုဟာခန္ဓာကိုယ်ကိုညှင်းဆဲဖို့ထိုင်တာမဟုတ်ဘူးစိတ်တည်ငြိမ်အောင်ထားတဲ့သဘောပဲ ဘာကြောင့်တရားကိုထိုင်ရတယ်လဲလို့ဆိုလို့ရှိရင်အိတ်လိုက်ရင်အိပ်ပြောသွားမှာလေလှဲပြီးလှုပ်ရင်အိပ်ပြောသွားလမ်းလျှောက်နေပြန်လို့ရှိရင်လှုပ်ရှားမှုတွေများတယ်ဟောမတ်တရရနေလို့ရှိရင်လည်းဈာရှိထိနေမှာမဟုတ်ဘူးဒါကြောင့်မို့ဈာရှိလှုပ်လို့ရအောင်ထိုင်ခြင်းဣရိယာပုဒ်ကိုရွေးချယ်တာဒါဖြစ်တယ်ဒါအဓိကမဟုတ်ဘူးတမာရီကျင့်စဉ်တစ်ခုကိုကျင့်မယ်ဆိုရင်ထိုင်ခြင်းဣရိယာပုဒ်ဒ
ဒီကြောက်တော့မှာသူပါအဲ့ဒါကြောင့်မလို့အဲ့ဒီဟာကဝီရိယအာနယ်လွန်အာကြည့်တိအတွက်ကြောင့်ဝီရိယနဲ့တမာရီမမျှဘူးဆိုပြီးထိုင်နေဣရိယာပုဂ္ဂိုလ်ကြီးရထိုင်နေဣရိယာပုဒ်ဒီကြိုးစားလွန်တာလည်းမဟုတ်ဘူးဟိုစိန်ခါလွန်တာလည်းမဟုတ်ဘူးအလဲလက်မေ့စိမပတိပ္ပရာဣရိယာပုဒ်ဖြစ်တယ်ထိုင်နေတာဟာအလဲလက်ဖြစ်နော်အိတ်လိုက်လို့ရှိရင်အပြောသားမယ်လဲလိုက်ရင်အပြောသားမယ်
ပါတယ်ရနေတာတို့လမ်းလျှောက်တာတို့ကြတော့လှုပ်ရှားမှုတွေများနေကြတယ်အဲ့ဒါကြောင့်မလို့ထိုင်ခြင်းဣရိယာပုဂ္ဂိုလ်ရွေးတာအကြောင်းသူအကြောင်းနဲ့သူရှိတယ်ရိသနေဘောဖြစ်တယ်လော့ဂျစ်ကဖြစ်တယ်တရားထိုင်နေဆိုတာဟာဒါကြောင့်မျိုးသမီးတွေဆိုလို့ရှိရင်ထက်ဝက်ပလင်ဒါလည်းအကြောင်းရှိတယ်ထက်ဝက်ပလင်ထိုင်ရတယ်အမျိုးသမီးတိုင်းထိုင်နေနောက်ပြီးတော့အမျိုးသားတိုင်းထိုင်မယ်ထိုင်ပြီးတ
ชอบชาไล่ไปชอบชาไล่ได้สุดาโอ้เทนเซนนี่แบบเชี่ยวขนาดชอบชาไล่ไปมีมีเยอะสิกูตาดีว่าแบบกูโฟกัสเลยว่าอะไรแบบกูอุเลท่าอุเลท่าไปแต่ก็เลี้ยงกูมันมันชิวไปชิวเล็บชิวในชิวเต็มยาเลี้ยงหาหน้าที่ยาเลี้ยงมาที่เลี้ยงไอ้ที่นี่ละที่เด็กเชียงเลี้ยงไปที่มันตีละเลี้ยงไปอายุสัยอ่ะ ไซโตไลโลทีได้ชูด้วยไลโลทีได้ไอ้ที่มุที่มุด่าเลยเราไปอายุไซบีโร่แต่ช้าอายุนิวเบี้ยไม่เอาเสียไปเนี่ยเลเลทีด่าเลยไปไลบีโร่ยศโซเซียมลูกไลบีโยศโซเซียมลูกเซนเซมันจะตีเนี่ยจูซ่าเจ้าฮะมายฟูเนสลูกขอเอริ mindfulness ลูกฮะซาเจเดคามาเลมยาสวาท้าวกุบชิมาพี่เด จำมาเยอะด้วยเลยมีอะไรท้าคุปชิมาสโลที่นี่เข้ามาเราเข้าไปวิญญาณเมื่อเราทำอะไรต่อมาเว้ยเราได้เนี่ยมาคิดสานเนี่ยมายฟูเนสกูเซมเนปเชสีได้เว็บเชสีเราได้สับเชสไอเดียปูบีเราได้ค่ะมายฟูเนสเบสสเตรทรีแทคชั่นส์ลูดีฮะเราเป็นมันสเตรทเดียร์มีอะไรบีซีพีซีมูรีมีอะไรบีส่วนเลย ไหนว่าเราพิเศษสังคมเนี่ยเราพิเศษกูยองเงินเนี่ยมาพิเศษเราคือมาพิเศษแค่ด้านการงานยังสิเลยไม่บีไม่ฟูเนสเลี้ยงงานเลี้ยงไรไม่สวยโอ้หน้าหับยันจีตาบีว่าซาเจลูเล่ปูกองตัวเมย์มันยังนี่เล่ปูกองตัวยังก้าวเราเดินนิสระแต่ที่เนี่ยตมารีกูโตอ่อนเราถ้าหายังก้าวเนี่ยเจ้าเมย์แต่ที่ตมารีไม่ใช่ยังไม่พิเศษปูตัวซาเบจังก็มาสูดฮาระ นาฮิตติวิริฮิตาปัญญานามาอธิตติเกณฑ์เนี่ยปัญญาสรามชีวิตติปามาปัญญาพิเศษเอริไม่ฟูเนสว่าติพี่เอาเลี้ยงนะเว็บเสร็จปัจจุบันเว็บเสร็จเพื่อได้เว็บเสร็จเนาะไม่ฟูเนสเลี้ยงเอาเลี้ยงได้เนี่ยบ่เลี้ยงวิโรไม่ฟูเนสการเนี่ยวิโรตมารีพี่เอาเจนไหมไอเจนยังไงวิโรก็เอาเนาะเอาเนาะลูกสบายสุดสิอันนี้ทารีฮะ ชินเลนตัวบีสิ่งเดียวจีเลนลาบีสุรมาซาเจเมตะคือลมเอสโลชิสันตติลิปุ่มเย็นเป็นมันลาลายบีสุรานเนี่ยเดี๋ยวนี้ไม่ฟูเนสเลี้ยงงานเลี้ยงท่าเราเลยบีเอ็นซาเจเลยเสรีเรามาดาวเนี่ยเสดาวเอ็นไซเดเพกะมาดามาสัวร์โยกุคูจาราพิเดเสียเสกุลูกทำหัวหูโยกุที่ยาวโยกุที่ใครตัวเรศโลชิ ใส่บาลามาโมหูถ้าจะมุไม่เอเชนเนสเซรีตาวีเลวดาหามาเย็นขณะกูที่กายวีน้าสมาองนอบาที่กายตัวระเดถ้าจะมุไม่ฟูเนสเลเจงังอุสันดาชิอดีตยานีดูเดล่าอ๋อตัดที่สุรามวยมีวาเรตมารีสุรามวยมีวาเรตัดที่เนี่ยตมารีมวยมีเปเชนอาเชนปัญญาอีริฮะกูหามีมาลาในเนี่ยลูกทุกสุรีถ้าจะมุลู ไอ้เลี้ยงงานเลี้ยงนี่ได้ดูได้ดูได้ฮะเชื่อมีเว้ยเซเว่นเอฟเอฟซีซีซาเจลูเขาหน้าลาบีส่วนเลยไอ้เลี้ยงงานเลี้ยงลูเลยเอร่าฮะที่แค่กูมินโดรเอ็กซ์ซ์ไซเบฟิสิกส์เอ็กซ์ซ์ไซก์ตั้มยูมินโดรเอ็กซ์ซ์ไซก์ตั้มยูใช่ไหมยังครับฟิสิกส์เอ็กซ์ซ์ไซก์ลูกอัตโนมินโดรเอ็กซ์ซ์ไซก์เลี้ยงลูกไปอ่ะ เออเลิกไปมาสิโยกูโยลันสันเดจวาลาบีตัดดีเรียกของลาบีเซนเป็นยาเยฮัดดูเดลามาถ้าเอรินีเนี่ยเลี้ยงเนี่ยเป็นยาอีดูเดอองเลี้ยงเนี่ยนี่ไปแล้วสิเทมาแต่ช้าอายาเรียวมาด้วยแม่เนี่ยไม่ได้ยัยเดียวเสียงเปลี่ยนแต่ตัวเว้ยไม่ฟูเนสเลิกไปแล้วเสียงเปลี่ยนไรท่าจันนารีเขาเนี่ยมันเทวมันเทไรเดียกามาสิฮะอีจันโตเอรู อีจะมุสุเรศิกุชิคันบิโรโจซาอาทุกเชมิพิเด
Era go di anayare poguria. Not a new, but a car low mess, so that Tamachet and go lowing, go on. I am a jet. Low dog, but a car low mess, so we are lochama lowing or go, show me nation up him. Go, Munayan up him. Era, Yanyan, we do defo, Yaburai, Tama, Chensin. That's of Yahore diaroria, philosophy, logic to Mahofu. Philosophies are a tweak or that up said. That's of Yahore diaroria. Let do it chendonu yarapito, philosophy, semyon, psychology, rele, semyon. Let do it lolu yara de chibi. Let do it say guyen be the lower heart, come on, monsieur. Let do it chendon yem say, let do it a jodia of ship, bossy. Dajamu, Satan shen on. The Tower, the canal, Adrian, Satan Shendon, Siku, purifying look be there, so Akulu, mindfulness, and purifying look be there, she. Oh, Amyane Sassane, Kaja, Duri Sura, Society Nenni, Rapid, Society Nenni, Kupa Wonjema, Ku Sate Yen and Alonema, Moni Dusra, Machisea, Kuya Yenema, a Monia, Lakamatan, Mone Sura. Go majay de amu yalo go say the ma go chay majay pomas samcha biro luo dua biro maunat. Ere lu mabshya padu poma maundi chen sura mabshya mita sura diyao go yene ma di saucha ama pshet. Ere mita sura ngalo ve aloha di amyen yenyare chibwa chenyare tule chibwa chenye ngale chibwa chenye. เราดูแลดูแลญาณมาช่องอเมงาแล้วก็ลาญาณมาช่องไปดูปดูมามงเยินสรว่าไม่ใช่เสียอาวุโสกูกูสิญญ์ต้องตัดไปเลยครับอมุญญาโหยินเนี่ยก็เปาะไม่ตันเลยเผยชาไปอ่ะมั้ยรู้ทุรสุรเลยอมุญญาลดตัวไปสรเองปดุปอมาอจุเมลุชินะใส่สรมาปอลาเราครูเดอมุญญาลดเกินตัวลุไม่ตันเตียรี่ไขมาลาอีสรุษิ ดูเดียวหันเนื่องจากในเรื่องสุรเชษไอ้เนื่องจากตัวเรื่องปกติเอาออกมาพิมากุญแจเนี่ยใส่ในปอเลยกูเรียนตามตัวลูกเชนเลยวันตานในเนี่ยใส่ในปอละเลยอุปิขาสุเลยที่ขันยังขึ้นลูกเชนสุเลยใส่ในที่ทารีในปอละเออเมตตากรุณามุริตาอุปิขาสุเลยที่มีมีเด็ดนั่งลงนาเต็มหาชีเลยตัววัดยารีกูตั้งนามาเจ้าปีสุเลยกูหามีมีเด็ดปกติเชียวตัว เออมีมีเด็ดสิ่งนี้ตัวเราชิมามีมีตัวพิเศษมีมีตัวพิเศษมาโกโก้เอาในดูสระพิลามาพิเศษแต่จะมูเชี่ยงอาพิมีบุราฮอทาร์เดียร์มาเรียห์เอ็มดังมาลูดาร์เอ็ดเวจูบพิปอนซีระเดียร์เลดเวจาร์เดียร์เดียร์เดียร์เช่นตัวนี้พิเศษคนอาพิโอตัวเวทันยาสุระประตูซาซาชูมาเวมีบุราเดียห์ เราดูด้วยไปดูเวลเราดูเราได้ปกติด้วยเจ้าตัวยามูพิเศษในนี้สุราชงจีมาตาจามาพิจไอ้ที่มันจีปาตัวเด็กผู้ด้วยกูตั้งนามาเนี่ยสิเชี่ยงอันนี้เนี่ยท้าวยาเช็ดต้นเยสิเอร่ากูกูตั้งลาลูเวคอคอยามาลูกูดูลูเวคอคอกูดูสุราโฮซันสเต็กกูเจอ ก้อนยูชันนารีกูพิบวาสีระเดียร์ยาเรียกโฮซังลบจอร์เออทุกท่านเนี่ยจังหวัดจังหวัดนี้ที่วิลุงเอลีเรียมาด่าท้าบุญยาเรียชิจงอะไรแต่ตอนลงกูตั้งนามาเสียมาเราโกเชนเดียร์ไปพิจิตรเนาะโกเชนเดียร์ฮะกูตั้งนามด้วยมาจีบวัดตัวเด็กผู้ด้วยทุ่มมาอเมริกันเสียมาเราโกเชนติลาไป กูเช่นตีลาสระกูรู้เรียนเทงอ่อนเทงเลยไหมตีลาสองเดียร์จริงจัดเดี๋ยวเดี๋ยวมาหาผู้กูเช่นตีลากูจีบประตูเดียวพูดยาด้วยเท้ากูรีบเช็ดเดี๋ยวเช็ดเด็กเอ๋กูโลกอาจิมาสองยันเนี่ยสองยันที่นักคู่เวชีสองยันกูสองยันเมสองยันกูสองยันที่นักคู่หันล้อมมาเช็ดแล้วจะมุลุแล้วสอบยาฮอร์เรสกันลงเนี่ยเบี้ยวไม่ใช่ตีลายาวาสระตาดู กูเช่นตีลาฮะเมื่ออดีตที่องค์กรเนี่ยอยากเช็ดเงี้ยงี้เงี้ยดีอาสาบีรอแต่ตอนลงพี่ส่งมาเรากูเช่นตีลาแบบเช็ด
ကိုကျင်းတိလာပြပြသွားလို့ရှင်အားလုံးဟာပျက်စီးသွားနိုင်ကိုကျင်းတိလာရှိနေမှာជីပွားတုတ်တက်မှုတွေအားလုံးဟာခိုင်မာတယ်လို့ဆိုလို့ကိုကျင်းတိလာပြပြသွားတယ်လူတယောက်ဟာជីပွားတုတ်တက်မှုတွေအားလုံးပျက်စီးသွားညမစကားမှာတုံးတဲ့စကလုံးတစ်ခုလိုပဲချင်းသေးစီသည်တင်းကြီးရွှေခွဲမှာသာတည်တယ်လို့ပဲဒီကောင်းမြတ်တဲ့အကြီးအသေးတွေမှန်သမျှဟာတိလာကိုကျင်းတိလာရှိမှာတည်ထားနိုင်တယ် ကိုကျင်းတိလာမရှင်ပျက်စီးသွားမှာပဲအကုန်လုံးဆိုပါစို့စီစဉ်ဥစ္စာတွေလည်းကိုကျင်းတိလာပြည့်ရင်ပြည့်သွားတယ်အဲ့တော့တချို့ကတွေးကောင်းတွေးမယ်ကိုကျင်းတိလာမကောင်းမဲနဲ့စီစဉ်ဥစ္စာတွေချမ်းသာနေတဲ့လူတွေရှိတယ်နော်ဒါကတခဏလေးမကြည့်နဲ့ကိုကျင်းတိလာပြက်လို့ရှင်အခုတခဏလောက်ကတော့သူ့အခြေအနေတွေပတ်ဝန်းကျင်တွေအခြေအနေရကောင်းကျင်ကောင်းနေမယ် ကိုကျင်းတိလာပြပြချင်းကြောင့်ကတော့ဘဝမှာသူကပြပြဖို့ပဲရှိတယ်နောက်ထပ်ကောင်းလာဖို့မရှိတော့ကိုကျင်းတိလာပြပြတဲ့ပုဂ္ဂိုလ်ဟာယာတုကလည်းပဲနောက်ဆုံးမှပျက်စီးသွားမှာပဲစီစဉ်ဥစ္စာကလည်းပျက်စီးသွားမှာခုံတရင်ကလည်းပျက်စီးသွားမှာရေရှည်ကတော့လုံးဝမခံနိုင်ဘူးလို့ဆိုလိုတယ်နော်အဲ့ဒါကြောင့်ကိုကျင်းတိလာရဲ့တန်ဖိုးကိုထားပြီးမြတ်စွာဘုရားဒီဆုံးမတဲ့အတိုင်းတို့ဟာတသက်လုံးပြည့်စ
confidence tata. Confidence a koku yong chi mu koku yong chi mu ko lou da ko twet so da ho yong chi mu tata so da shi ya no tata so da myama lu myo ri na le ni da adhaibhe de myo di kangai ye jo yong chi de da le tata ma hou la so hou de di kangai ye jo yong chi de so da responsible yong chi da be responsibility ba lou lu ko lou da ko ne be tet sai ne so da yong chi Eri yong chi mu ha, ame da ma ye chi de ba. Ko chen di la kao yin ngā kao ne lo yong chi da le ta ta. Ngā pienya da yin, di pienya be roma ma nengja wu so ra yong chi da le ta ta ba. Ta jang wu, ko ta na ma, ta ta long shi ya ma ga ti la. Akai ma ti shi ya ma ga ta ta. Confidence wa shi ya me. E, ta na ren long lao bila lo so. Era re shi bi, a kao so ngā ra ba rong se. Pienya narana ratana. Ludari Dwema. Tambu Mapjana Yaro Yarana Sura Pinya Vepsetebo. Tajamulu Akulu Jani Pumiro Sab Pinya Dinjani Jarha Pinya Yet Tambu Chamulu. Ti Pinyari Yashiboya Chosa Atomija. Tide Semyene Pinyari Duma Shidire Sura Nalebulu. Pinya Yavu Kubari Denira Rongswe. Tuta Tomo Sabche Medari Utembeda. Subject matter ha pinya lalos or maho deu, pinya psipo de tembe nirako. This subject matter woma, chica miro, don't that senior dabi suma pinya swapsima. Pinya sura, timi nale mu, wisdom your akua knowledge ba. Knowledge ya on the nid. Knowledge ya viro, di knowledge go, chica miro, gubanyane lobi surma wisdom. Eri wisdom psipo yade. Knowledge machine, miyahu. Subject medango, madenoji, the wisdom of machine. Dajamulu, do ye, tambu is on Yaranaha, wisdom napshite, sura. That's how Yakuranga, Pinya Narana, Redana, sura. Pinya si on, do the richosa at all. E. Gojedi la leve, tadalongong, ten de nine, tadagule, kaima, di sautanine, Pinya sura, tambu si de Yaranagule, kudanama. Ya, Josa Ato Nine Solosino, Bawaye, Damo, Bibi Sone, and Etamu Yoko Nine Lusa, Alun Yon Chibido, Ti Day, Tada, Ti Laye, Tadaye, Pinyaye, Ti Chintomia, Shibi Sueno, Gogo, Onai Lulu, Konami, no, Gogo, Onai Dre, Ti Chiga, Chet Donje, Totanama, Mapimini, Yashio, Nisin, Nemia, Tadi Sure. Mindfulness, leading on lobby, or do the ready, chatting a bison. Josa Ato Jame, look, cozy, nalong to me. Josa Ato Nanya, Vasik on the day.